ခွေးလေးတွေကြောင်လေးတွေမှာဖြစ်ပွားတတ်တဲ့ကျွန်တော်တို့ပြောင်းပြန်နာချီခြင်းဆိုတာဘယ်လိုမျိုးလဲဆိုတာနဲ့ပတ်သက်ပြီးမှ join တဲ့ဒီနေ့မှာဆွေးနွေးပြောပြပေးသွားမယ်ပေါ့နော်ကျွန်တော်တို့ပုံမှန်ပေါ့နော်လူဆိုလို့ရှိရင်အချိုးဆိုလို့ရှိရင်ဒါနာချီတယ်လို့ကျွန်တော်တို့ဒါပြောလို့ရတယ်ခွေးလေးတွေကြောင်လေးတွေမှာကြတော့အဲ့လိုမဟုတ်ဘဲနဲ့သူတို့ရဲ့ရှူသွင်းလိုက်တဲ့လေတွေကကျွန်တော်တို့ဒါလမ်းကြောင်းမှာသွားတာပဲဖြစ်ဖြစ်အရှူသွင်းလိုက်တဲ့လေထဲမှာဆိုလို့ရှိရင်ဒါသူတို့ကိုဓာတ်မတည့်စေတဲ့အရာတစ်ခုခုပါသွားတဲ့အချိန်မျိုးတွေမှာပဲဖြစ်ဖြစ်ပေါ့နော်နာချီတာဟာဆိုလို့ရှိရင်တစ်ချက်တည်းနဲ့နာချီတာမျိုးမဟုတ်ဘဲနဲ့ဇက်တိုက်ကြီးကိုကျွန်တော်တို့အသက်ရှူကျက်တဲ့ပုံစံမျိုးဖြစ်ပြီးတော့မှကျွန်တော်တို့နာချီတာမျိုးကိုတော့ပြီးမှတွေ့ရတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ဒီအနေနဲ့ဒါပြောင်းပြန်နာချီခြင်းဖြစ်တယ်လို့ကျွန်တော်တို့ခေါ်တယ်ပေါ့နော်အဲ့တော့ပြောင်းပြန်နာချီခြင်းဟာဆိုလို့ရှိရင်ဘလို့အချက်တွေကြောင့်မလို့ဖြစ်စေတာလဲဆိုလို့ရှိရင်ကျွန်တော်တို့အဓိကကသူတို့ဓာတ်မတည့်စေမဲ့အရာတစ်ခုခုကိုရှူသွင်းမိတာမျိုးဘလို့မျိုးတွေလဲဆိုလို့ရှိရင်ကျွန်တော်တို့ပန်းဝတ်မုံဖြစ်ဖြစ်မျက်တွေမှာကတ်နေတဲ့ဒီမျက်ရဲ့ဝတ်မုံအမုံအမွားတွေဖုံမုံတွေဒါမျိုးတွေပေါ့နော်ဒီကောင်မျိုးတွေကိုရှူသွင်းမိတဲ့အခါမျိုးတွေမှာဆိုလို့ရှိရင်ကျွန်တော်တို့ပြောင်းပြန်နာချီခြင်းဖြစ်ပေါ်နိုင်တယ်ပြီးတော့ကျွန်တော်တို့စစ်လိမ်ငွေတွေရှူသွင်းမိတဲ့အခါမျိုးတွေမှာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့အနံ့ပြင်းတဲ့အရာတွေကိုကျွန်တော်တို့ရှူသွင်းမိတဲ့အခါမျိုးတွေမှာဆိုလို့ရှိရင်ခွေးလေးတွေကြောင်လေးတွေမှာကျွန်တော်တို့ပြောင်းပြန်နာချီခြင်းကိုဒါဖြစ်ပေါ်စေနိုင်တယ်ပေါ့နော်ပြီးတော့နောက်တစ်ခုကဘာလဲဆိုရင်ဒါအိမ်မှာသုံးနေတဲ့ကျွန်တော်တို့ chemical တွေဖြစ်တဲ့ဒီကျန်းတိုက်ဆေးရည်တွေကြီးချွတ်ဆေးရည်တွေဒါမျိုးတွေပေါ့နော်ဒီလိုမျိုးတွေကိုသူတို့ရုပ်တရက်ရှူသွင်းမိတာမျိုးအသက်ရှူတဲ့အခါမှာပါသွားတာမျိုးပေါ့နော်ကျွန်တော်တို့လေရှူလိုက်တဲ့အခါမှာအနံ့ရသွားတာမျိုးဒီလိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ဒါပြောင်းပြန်နာချီခြင်းကိုဖြစ်ပေါ်လာစေတယ်ပြီးတော့ကျွန်တော်တို့ဘယ်လိုမျိုးလဲဆိုရင်သူတို့ဆော့ကစားသွားလာနေတာမျိုးဒါမှမဟုတ်လို့ရှိရင်သူတို့စိတ်လှုပ်ရှားတဲ့အခါမျိုးတွေမှာဆိုလို့ရှိရင်လည်းဒီလိုပုံစံမျိုးကိုကျွန်တော်တို့တွေ့ရတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ allergic တစ်ခုခုကြောင့်မလို့လည်းဖြစ်နိုင်တယ်လို့သူတို့တွေကိုကျွန်တော်တို့ဆွဲထားပေးတဲ့လေဆွဲကျူကိုကျွန်တော်တို့ရုပ်တရက်စောင့်ဆွဲလိုက်တဲ့အခါမျိုးတွေမှာဆိုလို့ရှိရင်လည်းဒီလိုပြဿနာမျိုးကိုကျွန်တော်တို့တွေ့ရတယ်ပြီးတော့ရင်ဘယ်လိုမျိုးတွေမှာတွေ့ရသေးလဲဆိုလို့ရှိရင်သူတို့သွားကျမ်းမာရေးနဲ့ပတ်သက်ပြီးမှပြဿနာတစ်ခုခုဖြစ်နေတဲ့အကောင်မျိုးတွေမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒါသွားပြီးမှတွေ့ရနိုင်တယ်တချို့အကောင်တွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒါ virus bacteria ဒါပြီးမိုးယောဂါပေါ့နော်ဒီလိုယောဂါပိုးမျိုးတွေကြောင့်မလို့လေကျွန်တော်တို့ဒါသွားပြီးမှတွေ့ရနိုင်တယ်ဘလို့အခြေအနေမျိုးတွေမှာလဲဆိုလို့ရှိရင်သူတို့ရဲ့နှာခေါင်းထဲကိုကျွန်တော်တို့ဒါနှာခေါင်းနဲ့အဆက်ချတဲ့ဈေးရထည့်ပြီးတဲ့အခါမျိုးပဲဖြစ်ဖြစ်ပေါ့နော်ဒီလိုအခြေအနေမျိုးမှာဆိုရင်လည်းကြောင်းမြန်နာချီတာမျိုးပဲဖြစ်သူတို့ရေတောက်တဲ့အချိန်မှာအခက်မတင်ရင်လည်းကျွန်တော်တို့ကြောင်းမြန်နာချီတဲ့ပုံစံမျိုးကိုကျွန်တော်တို့သွားပြီးမှတွေ့ရနိုင်တယ်ပြီးတော့ဘယ်လိုချက်တွေကြောင့်တွေ့ရနိုင်သေးတယ်လဲဆိုရင်ဒါနှာခေါင်းထဲမှာနေတဲ့ဝဲပိုးကြောင့်လို့လည်းကျွန်တော်တို့ဒီလိုပြဿနာတွေ့ရနိုင်တယ်ပြီးတော့နှာခေါင်းထဲမှာကျွန်တော်တို့ဒါပုံမှန်မဟုတ်တဲ့အရာတစ်ခုခုခံနေတာကင်ဆာဖြစ်နေတဲ့အကောင်မျိုးတွေမှာဆိုလို့ရှိရင်လည်းဒီလိုပုံစံမျိုးကိုကျွန်တော်တို့တောက်လျှောက်တွေ့နေရတတ်တယ်ပြီးတော့ဘယ်လိုမျိုးလဲဆိုရင်နှာပြားတဲ့အကောင်တွေမှာဆိုလို့ရှိရင်လည်းဒီပြောင်းပြန်နှာချီတဲ့ပုံစံမျိုးကိုကျွန်တော်တို့ဒါအများဆုံးသွားပြီးမှတွေ့ရနိုင်တယ်ပေါ့နော်ဒါဆိုလို့ရှိရင်ဒါပြောင်းပြန်နှာချီခြင်းကိုဖြစ်ပေါ်စေနိုင်တဲ့အချက်တွေပေါ့နော်အဲ့တော့ဘယ်လိုအခြေအနေမျိုးတွေမှာကျွန်တော်တို့ဒီအနေနဲ့တိရစ္ဆာန်စေကုဆရာဝန်တွေခေါ်သွားပြီးမှပြသရမလဲဆိုလို့ရှိရင်သူတို့ဒီအနေနဲ့ဒီပြောင်းပြန်နှာချီခြင်းဖြစ်တယ်ဖြစ်ပြီးသွားတဲ့အချိန်မှာဆိုလို့ရှိရင်အသက်ရှူအယမ်းမြန်လာတဲ့အကောင်မျိုးတွေဆိုလို့ရှိရင်ကျွန်တော်တို့ဒါမဖြစ်မနေတိကုဆရာစီကျွန်တော်တို့ခေါ်သွားဖို့လိုတယ်ပြီးတော့ပေါ့နော်ကျွန်တော်တို့ပြောမယ်ဆိုရင်ဒါအသက်ရှူတဲ့အခါမှာဆိုလို့ရှိရင်သူ့ရဲ့ဘိုက်ကဖောင်းပိန်ကအယမ်းကြီးကိုမြန်နေတာမျိုးအသက်ရှူမဝတဲ့ပုံစံမျိုးအသက်ရှူကျက်တဲ့ပုံစံမျိုးပြနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါတိကုဆရာဝန်စီအမြန်ဆုံးခေါ်သွားတဲ့နဲ့ပြီးတော့ကျွန်တော်တို့ဒီပြောင်းပြန်နာချီခြင်းအပြင်ကိုမှကျွန်တော်တို့ချောင်းဆိုးတာမျိုးတွေကိုကျွန်တော်တို့တွေ့ရတယ်ပြီးတော့ရင်ဘယ်လိုမျိုးလဲဆိုလို့ရှိရင်ဘဲအော်တန်လိုမျိုးကျွန်တော်တို့ဒါချောင်းဆိုးတာပေါ့နော်ချောင်းချောက်ကြီးဆိုးတဲ့ပုံစံလိုမျိုးဆိုလို့ရှိရင်လည်းကျွန်တော်တို့တိကုဆရာဝန်တွေသွားပြီးမှစေဝါကုသမှုခံယူတာမျိုးလုပ်တဲ့နယ်ပြီးသွားလို့ရှိရင်တဖုံးတွေပြာတာတဖုံးတွေကျွန်တော်တို့ဖြူသွားတာမျိုးပေါ့နော်ဒီလိုအနေထားမျိုးတွေမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီအနေနဲ့ဒါတိကုဆရာဝန်တွေသွားပြီးမှဒါတိုင်ပင်ဆွေးနွေးတာမျိုးကုသမှုခံယူတာမျိုးလုပ်တဲ့နယ်ပြီးတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအနေနဲ့ဒါသူတို့ကိုစော်ကစားဖို့အတွက်ပဲဖြစ်ဖြစ်
လေ့ကျင့်ခန်းလုပ်ပေးတာမျိုးပဲဖြစ်ဖြစ်ဒီလိုအခြေအနေမျိုးတွေမှာဆိုလို့ရှိရင်အရန်မောတယ်အားနေနေတဲ့ပုံစံမျိုးပြတယ်ဒီခဏခဏပေါ့နော်ရုပ်တရက်ပြစ်လဲတာမျိုးတွေရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါမဖြစ်မနေတိကုဆရာဝန်ကြီးခေါ်သွားရမယ်ပေါ့နော်ဒီပြောင်းပြန်နာချီခြင်းဟာဆိုလို့ရှိရင်ကျွန်တော်ခုနကပြောခဲ့တဲ့လက္ခဏာတွေနဲ့တွဲပြီးမှမတွေ့ရဘူးရန်ဖန်ရန်ခါအခမ်းမသိလို့ပဲခဏတစ်ဖြုတ်ပဲဖြစ်တယ်အမြဲတမ်းလို့မဖြစ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒါဆေးဝါးကုသမှုခံယူစရာမလိုဘဲနဲ့သူ့အနေနဲ့ဒါချက်ချင်းပြန်ကောင်းသွားနိုင်တဲ့ဒါယောဂတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ကိုယ်အိမ်မှာမွေးမြူထားတဲ့ခွေးလေးတွေကြောင်လေးတွေပြောင်းပြန်နာကြည့်ခြင်းဖြစ်ဘူးလားမဖြစ်ဘူးလားဆိုတာကိုကျွန်တော်တို့ comment အောက်မှာဒါဆွေးနွေးသွားခဲ့လို့ရတယ်ပေါ့နော်